မင်္ဂလာပါ K Zee Facebook နဲ့ YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးမှာကတော့ယင်အစည်းအနှင်းနဲ့ပတ်သက်တဲ့ English ဝါဟာရတွေအကြောင်း Part 1ပဲဖြစ်ပါတယ် Okay စလိုက်ရအောင်ပထမအဆုံးတစ်လုံးကတော့မြန်မာလိုတော့လှဲ English လို CART cut လဲ CART cut လဲလို့ပြောလိုက်ရင်နွားလဲဆိုတာရှိတယ်နွားလဲကို English လို COW count CART cut cut နွားလဲ COW count CART cut cut နွားလဲမြင်းလဲကိုတော့ HORSE horse CART cut cut မြင်းလဲ HORSE horse CART cutမြင်းလဲယာတွေမှာထွန်ဆက်ဆိုတာရှိတယ်လဲထွန်ဆက်ကို English လို TRACTOR tractor ထွန်ဆက် TRACTOR tractor ထွန်ဆက်စပိန်ကိုတော့ BICYCLE bicycle စပိန် BICYCLE bicycle စပိန်နောက်တစ်လုံးကတော့ MOTORCYCLE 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 လမ်းပေါ်မှာသွားနေတဲ့ကားကို English လို CAR car bus ကားကိုတော့ BUS bus ကား bus ကားနေမကောင်းတဲ့အခါခေါ်သွားတဲ့လူနာတင်ကားကို English လို ambulance လူနာတင်ရင် ambulance လူနာတင်ရင်လူနာတင်ကားမီးလောင်တဲ့အခါမီးငိမ့်ဖို့လာတဲ့ကားကိုမြန်မာလိုမီးတက်ကားလို့ခေါ်တယ် English လို FIRE fire TRUCK fire truck မီးတက်ကား FIRE fire TRUCK fire truck မီးတက်ကား Okay ကျွန်တော်နဲ့အတူအတန်ထွက်လေးတွေတစ်ခေါက်လိုက်ပြောကြည့်ရအောင်ပထမအဆုံးတစ်လုံးကတော့ cut လဲနွားလဲဆိုရင် count cut နွားလဲမြင်းလဲကိုတော့ horse cut မြင်းလဲစိုက်ခင်းတွေမှာသုံးတဲ့ထွန်စက်ကို tractor ထွန်စက်စပိန်ကို bicycle စပိန် motorcycle ကိုတော့ motorcycle ကားကို car bus ကားကိုတော့ bus လူနာတင်ယာဉ်ကို ambulance မီးလောင်တဲ့အခါမီးငြိမ်းဖို့လာတဲ့မီးတက်ကားကိုတော့ fire truck မီးတက်ကားဟုတ်ကဲ့ပါကျွန်တော်တို့ရဲ့ဒီသင်ခန်းစာဗီဒီယိုလေးကိုသဘောကျနှစ်သက်တယ်ဆိုလို့ရှိရင်တော့ like and share လေးလုပ်ခဲ့ပေးကြပါဦးเนาะဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အမြင်ကိုလည်း comment မှာရေးခဲ့ပေးကြပါဦးเนาะ Okay K Zee Facebook နဲ့ YouTube Channel ကနေဒီလိုသင်ခန်းစာဗီဒီယိုလေးတွေကိုအမြဲတမ်းပုံမှန်တင်ဆက်ပေးနေမှာဖြစ်တဲ့အတွက် K Zee Facebook နဲ့ YouTube Channel ကို like follow subscribe တွေလုပ်ခဲ့ပေးကြပါဦးအားလုံးကိုကျေးဇူးတင်ပါတယ်